ရန်ကုန်တိုင်းဒေသကြီးတောင်တကုန်းမြို့နယ်တောင်တကုန်းစမ်းမှုဆောင်တဲ့မိုးကုတ်လမ်းမပေါ်ရှိ Eurogate အထည်ချုပ်စက်ရုံရှိလုပ်သားတွေဟာမလလားစာလက်ရှိအချိန်အထိမရရှိတဲ့အတွက်လုပ်သားတထောင်ကျော်မှာဧပြီလ9ရက်နေ့မွန်လွဲပိုင်းမှာစတင်ပြီးစက်ရုံဝင်အတွင်းဆန္ဒပြတောင်းဆိုလျက်ရှိတယ်လို့သိရပါတယ်။လုပ်ငန်းရှင်ကမလလားစာရဲ့လာတဝက်စာကိုသာပေးချိန်မှာဖြစ်ပြီးကြံလားစာတဝက်ကိုတကြံပြီးမှပေးချိန်မှာဖြစ်ကြောင်းအသိပေးရမှအလုံသမားတွေကကျေနပ်မှုမရှိတဲ့အတွက်လားစာအပြေးဝပေးဖို့ဆန္ဒထုတ်ဖော်တာဖြစ်တယ်လို့ဆန္ဒပြအလုံသမားတွေကအခုလိုပြောပါရတယ်ကောင်းလာပဲလားကြာမရလို့ဆန္ဒပြတယ်နောက်ပြီးတော့ OD ရေးတွေပါလည်းမရဘူးအကျုပ်ခံစား권တွေပါလည်းမရှိဘူးစိတ်မှာလည်းစိတ်권တွေပါလည်းမရှိဘူးပေးဘူးနော်ပြက်လိုက်ရင်ဟိုက5 6တောင်ဖြတ်တယ်ဗျာရက်ဆက်ဘူးသူတို့ပြောတော့လဲ Facebook ဒီကားထွက်ရင်ပေးမယ်လို့ပြောတော့ဗျာ3စီးထွက်ရင်ပေးမယ်5စီးထွက်ရင်ပေးမယ်ပြောတယ်တကယ်တကယ်ထွက်သွားပြီးတော့လဲဒီဒါရီစူပါတွေကိုမီတင်မပြောဘူးဗျာကျွန်တော်တို့မပေးနိုင်ပေးနိုင်ဘူးသူပြောရမယ်ဟုတ်တယ်နော်အာမပြောဘဲနဲ့အနာကတ်မှာတော့ဝက်ပေးရမယ်ပြန်ပွင့်ရင်တဝက်ရမယ်ဆိုတော့အဆင်မပြေဘူးလှုပ်လှုပ်တဲ့လူကြီးကတော့ကကိုချောင်းနဲ့အဆန်နေကိုနေကြတာအဲ့ဒါကိုအဆင်မပြေလို့ဆန္ဒပြနေတယ်လားသာမရသုံးလပိုင်းလားသာမရလို့ဆန္ဒပြတယ်ဒီရင်လားသာရင်လိုပဲအများနဲ့နောက်ကျနောက်ကျတဲ့တင်းကြီးကံတယ်အခုဒီသုံးလပိုင်းလားသာကြတော့ဒီမားရီကယောဂါကြောင့်နေတဲ့တတိကောက်တွေဒီပြီးအင်းလားသာပြေးမဲ့လူနဲ့နေပြန်မဲ့လူနဲ့အရန်ဒုက္ခရောက်တယ်အခုအဲ့ဒါကိုသုံးလသာလားသာကိုမပေးဘူးပေါ့နော်အလုံးအလုံးရှင်ကတော့အခုကားနဲ့အချင်းကိုထွက်သွားတယ်လာခေါင်းပြင်းကိုပေါ်ထုတ်သွားတယ်ကားသမားကတော့အဲ့သုံးလပိုင်းလားသာကိုသူကတဝက်ပေးမဲ့ကျန်တဲ့တဝက်ကိုပြန်ပေးမှရမယ်ဘယ်ချိန်ပဲကဖွင့်မယ်လည်းမသိသေးဘူးဘယ်နေ့ဖွင့်မယ်ဆိုတာလည်းမပြောသေးဘူးအဲ့ကျန်တဲ့တဝက်ကိုလည်းပြန်ဖွင့်မှရမယ်ဆိုပြောတယ်အားကြောင့်မဆန္ဒပြဘူးကိုကြီးကြီးတွေလည်းမရသေးဘူးအေးလားသာရယ်ဆိုတဲ့16 19အဲ့လောက်မှရကြတယ်ဒီကိစ္စနဲ့ပတ်သက်ပြီးဆန္ဒပြအလို့သမားများမှရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းထံကိုတွားရောက်တင်ပြတောင်းဆိုမယ်လို့လည်းသိရပါဗျာ။